စီရန်ကိုပထမဆုံးအမှတ်ရမိတာက2000ချန်ပီယံလိဂ်ဖိုင်နယ်မှာပါ။အဲ့ဒီအချိန်တုန်းကချန်ပီယံလိဂ်ဖိုင်နယ်မှာရီးယားနဲ့လီဗာပူးဆင်ရင်ဆိုင်ရတယ်။အဲ့ဒီဖိုင်နယ်ပွဲကိုရက်ွက်ထဲကဘောလုံးပွဲပြတဲ့ယုံမှာတိုက်ရိုက်ကြည့်ခဲ့ရတာပါ။ကျွန်တော်တို့ရက်ွက်ထဲမှာဘောလုံးပွဲသီးသန့်ပြတဲ့ယုံ3ယုံရှိဘူးလေ။လက်ဖေးဆိုင်တချို့ကပြပေမဲ့တေးပြီးကြည့်လို့မကောင်းဘူး။တေးပြီးတစ်လုံးနဲ့ပြတာ။ပြီးရင်အဲ့ဒီလက်ဖေးဆိုင်တွေကရတဲ့ညှီဆိုးဆိုးအနက်ကိုကျွန်တော်မကြိုက်ဘူး။ဒီတော့ဘောလုံးပွဲယုံဒီမှာကြည့်ပြတယ်။ကျွန်တော်က2000ဖိုင်နယ်ရောက်နှစ်သင်းစလုံးရဲ့ပရိသတ်မဟုတ်ဘူး။ဒါပေမဲ့အဲ့ဒီအချိန်တုန်းကဘောလုံးပွဲကြည့်ရတာကျွန်တော်တို့အတွက်အကောင်းစားဖြော်ပြရေးပဲ။ဘောလုံးပွဲမလာခင်နိုင်ပိုင်းအလိုလောက်ကလေးကဘော်ရာရီနဲ့ကြိုချင်းခွေးချေပူလေးတွေခင်းထားတဲ့ညာလင်းဆိုင်တိုင်းလက်ဖေးအကြစိတ်တော့ခါလီသားရင်ဂျစ်စီတောင်းရင်ဟိုရောက်ဒီရောက်ပြောတာတသက်မမေ့စရာပေါ့။ဂျစ်စီဆိုတာနွမ်းတို့ငပြောသည်ကြက်ဦးအိုဗာတင်းရောငွေထားတဲ့ရပါ။ဘောလုံးပွဲလာဖို့နိုင်ဝက်တနိုင်လောက်ဆိုရင်ဘောလုံးပွဲယုံကိုခြေတက်ပါပြီ။2000ချန်ပီယံလိဂ်ဖိုင်နယ်ကိုကျွန်တော်တို့ကြည့်ခဲ့တဲ့ဘောလုံးပွဲယုံကတပီဟောရဲမှာတပီနှလုံးနှစ်ယောင်ခွဲပြီးပြခဲ့တဲ့ယုံပါ။အဲ့ဒီယုံကလူငယ်လူလက်ပိုင်းတွေများတယ်အဖိုးကြီးတွေသိမရှိဘူး။ဒီနေ့တော့ဇိုက်ဆုံတာပေါ့။ရေတံမှုတဲ့ရက်ထည့်လာပြီးတောက်တဲ့သူကလည်းရှိခဲ့။ဒါပေမဲ့အားလုံးကကိုတိလက်ရောက်ရန်ဖြစ်တဲ့အထိမရှိပါဘူး။ပဇန်းနဲ့ရန်ဖြစ်ဆောင်းလောက်တာမျိုးတော့ရှိပါသေး။အဲ့ဒီကမြင်တွေ့ခဲ့ရတဲ့ဇီဒန်ရဲ့မှော်ဆန်တဲ့သွင်းကိုဟာကျွန်တော်တို့မျိုးလုံးတွေကမထွက်ခဲ့ဘူး။ဇီဒန်ရဲ့မြေမကျကန်ချက်ဟာချန်ပီယံလိဂ်တမိုင်းတစ်လျှောက်အကောင်းဆုံးဂိုးတွေကိုဖြစ်ခဲ့ပါသေး။1998ကမ္ဘာပလာမှာဇီဒန်ကသွေးကောင်းဖြစ်ခဲ့ပြီးပါပြီ။ချန်ပီယံလိဂ်ဖိုင်နယ်ကသွင်းကိုဟာဇီဒန်ရဲ့မှော်ခြေစွမ်းကိုတတ်တည်ပြနေတဲ့အရာမျိုးပဲဇီဒန်ကကစားသမားဘဝမှာဖျော်ဖြေရေးဆန်ပြီးတမူထူးခြားတဲ့ကစားဟန်ကိုပြသနိုင်ခဲ့ပါတယ်ဘောလုံးကိုအမှုပညာဆန်ဆန်ကစားပြီးအောင်မြင်မှုများစွာဆက်ကူးနိုင်တဲ့သူဖြစ်ပါတယ်သူရဲ့နီးပြဘဝကတေးပြီးကနဝင်ဆန်နဲ့ရေရသခစ်တဲ့တမိုင်းမှာချန်ပီယံလိဂ်အများဆုံးရတဲ့နီးပြဖြစ်လို့ချန်ပီယံလိဂ်300ဒီဇက်ရယူပေးခဲ့သူလည်းဖြစ်ပါတယ်လာလီဂါနဲ့ဖီဖာကလပ်ကမ္ဘာဖလားတွေကိုလည်းဇီဒန်ရယူပေးပြီးတဲ့နောက်နီးပြလောကကနေသူအနိုင်ပိုင်ပေးခဲ့တယ်ပြီးခဲ့တဲ့ရပိုင်းအတွင်းမှာတော့ဇီဒန်ဟာသူဟာနီးပြလောကထဲကိုအမြန်ဆုံးပြန်လည်ဝင်ရောက်ဖို့ဆန္ဒရှိနေတယ်လို့ဖွင့်ဟခဲ့ပြီးနောက်ရီယယ်မက်ထက်အသင်းရဲ့နီးပြသစ်ရေပန်းစားမှုအတွက်လေးပမှုတွေပြန်လည်မြင့်တက်လာတယ်အသက်50နှစ်အရွယ်ပြင်းထန်လူမျိုးနီးပါးဇီဒန်ကရီယယ်မက်ဒရစ်အသင်းကို2016ဇန်နဝါရီကနေ2018မေလအထိတစ်ကြိမ်2019မတ်လကနေ2021မေလအထိတစ်ကြိမ်စုစုပေါင်း2ကြိမ်ကင်လွယ်ခဲ့ပြီး3နှစ်ဆက်ချန်ပီယံလိဂ်အောင်ပွဲအပါအဝင်စူပလာ11လုံးအထိရယူနိုင်ခဲ့တယ်ဇီဒန်ကရီယယ်အသင်းကထွက်ခွာခဲ့တဲ့2ကြိမ်စလုံးမှာအသင်းတာဝန်ရှိသူတွေနဲ့အဆင်မပြေခဲ့ဘူးလို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့ရီယယ်အသင်းဥက္ကဋ္ဌပေရက်အပါအဝင်အသင်းတာဝန်ရှိသူတွေကဇီဒန်ကိုအချိန်မီးကြိုးစုံနေကြောင်းစပင်မီဒီယာတွေကခန့်မှန်းနေကြတယ်ရီယယ်မက်ဒရစ်ကလာမယ့် 2023-2024 ဘောလုံးရာသီအတွက်လက်ရှိနီးပါးအန်ဆယ်လိုတီကိုဆက်လက်ခန့်အပ်မှာဖြစ်ပါတယ်အန်ဆယ်လိုတီကရီယယ်အသင်းနဲ့စာချုပ်သက်တမ်းကုံဆုံးမဲ့2024နေရာဒီမှာတော့ဘရာဇီးလရဲ့စင်အသင်းကိုကင်လွယ်ဖို့သဘောတူညီမှုရပြီလို့သတင်းတွေထွက်ပေါ်နေရ။ရီယယ်အသင်းကအခုတစ်ချိန်နီးပြအသင်းခန့်အပ်မှုကိုအချိန်ယူလှုပ်ဆောင်သွားဖို့ရှိနေပါတယ်။အခုလိုအခြေအနေမျိုးမှာရီယယ်နီးပြအသင်းအတွက်သတင်းများစွာထွက်ပေါ်နေပြီးဇီဒန်ကနီးပြလောကကိုပြန်လည်ဝင်ရောက်ချင်ပြီလို့ဝန်ခံခဲ့တယ်။ဇီဒန်ကကျွန်တော်အနေနဲ့ဘာတွေလို့ရှိတယ်လဲ။ဘာတွေကိုအလိုမရှိဘူးလဲဆိုတာကောင်းကောင်းသိထားပါတယ်။ကျွန်တော်အနားယူခဲ့တဲ့ဆိုတာကလည်းကျွန်တော်ဆန္ဒအရလိုအပ်ချက်အရအနားယူခဲ့တာပါ။လက်ရှိချိန်မှာတော့ကျွန်တော်အနေနဲ့နီးပြလောကတွေကိုအမြန်ဆုံးပြန်လည်ဝင်ရောက်နိုင်ဖို့မျှော်လင့်ထားပါတယ်။ဘာတွေဆက်ဖြစ်လာမလဲဆိုတာကိုမသိနိုင်သေးဘူးလို့ပြောဆိုခဲ့ပါတယ်။လက်ရှိမှာရီယယ်နီးပြအသင်းရာထူးအတွက်ကနဝင်ကစားသမားရာဟူကစားသမားဟောင်းအလွန်ဆိုကွန်ဒီဇီဒန်နဲ့ငကမန်တို့အပြိုင်ရေပန်းစားနေတယ်။ဇီဒန်ကဘယ်လင်ဂန်ကိုချီးကျူးခဲ့တယ်လို့ရီယယ်ပြမဲ့ပါပေကိုလည်းနီးပြခွင့်ရကျင်တယ်လို့ဝန်ခံခဲ့တယ်။ဘယ်လင်ဂန်နဲ့ပတ်သက်ပြီးဇီဒန်ကသူဟာရီယယ်ရဲ့အနာဂတ်ဖြစ်ပြီးထိတ်တဲအဆင့်ကစားသမားပါ။ရီယယ်မှာအချိန်တော်အတွင်းအောင်မြင်မှာပါလို့ချီးကျူးခဲ့ပါတယ်။ပါပေနဲ့ပတ်သက်ပြီးဇီဒန်ပြောခဲ့တာကတော့တွေးကျင်စရာကောင်းပါတယ်။လက်ရှိချိန်မှာပါကေဘီကပီအက်ဂျီမှာရှိနေလို့ဇီဒန်ပီအက်ဂျီကိုနီးပြမလား။ဒါမှမဟုတ်ရီယယ်မှာပါပေနဲ့ဇီဒန်ရေဆက်ဆုံးမလား။အဲ့ဒါတွေမဟုတ်ပဲဇီဒန်ကပြင်းထန်နီးပြဖြစ်လာမလား။ဘယ်လိုပဲဖြစ်ဇီဒန်ရဲ့ကနဝင်ပွင့်ဟာဘောလုံးလောကထဲပြန်လည်ရောက်ရှိလာတော့မှာဖြစ်ပါတယ်။